อารมณ์มีอะไรบ้างครับเนี่ยฉันเราเปลี่ยนเลยไปมาส่งด้วยจ้าพี่ฉันเราทีนี้ไลฟ์ก็รอฉันเราไลฟ์กูอาเป้นี่เดมิสุดีแต่ว่าตีได้ยังได้ยังดีดีฉันเราไม่เอาไปดูมาพี่ป่าเลยฉันเราไลฟ์กูอาเป้เดียวชิ้นนี่แดงกูแต่จีเล่จีดูดีเนี่ยทีฉันเราไลฟ์กูอาเป้นี่เดไปยังได้ดีแต่ว่าฉันเราเปลี่ยนไปเลยไปดูมาทางเว้ยยังได้ยังไม่เอาไปมาพี่ป่าเลยสุดที่ยังได้ยังก็ไปสมัครยังไม่เต็มสุดก็วันนี้กูเที่ยวเท่เต็มดีดีจีมยังได้ยังรวยเลยงูจีน่ะปัตติยังได้ยังไปงูจีแค่ลีดปีเลยที่วูดว่าเลวามียาริยาลีไปโอเคส่วนยาริยาลีสาลวูดว่าส่วนจราพังกวาลีตะขวดลวดอ่ะพี่ป่าเลยพังกวาลีตะขวดลวดป่าเลยพังกวาปะเนาะพังกวาส่วนเราลิ้นเต้นเนี่ยพังกวาลีตะขูยามเลยส่วนเส้นปีเลยพังกวาลีตะขูลวดป่าเลยพังกวาลีไปโอเคพังกวาลีตะขูลวดป่าเลยพังกวาที่มาบาดที่ยามเลยส่วนเราเตะที่ยามมาบ้าพังกวาที่มาเตะลีที่ยามไหมส่วนเตะตะวันหลังไปที่ยามมาบ้าเตะที่ดูตะวันหลังไปที่ยามพี่ป่าเลยเตยอ่ะตะวะเราเทียบอ่ะมั้ยสรุปพังกวาลีตะขวดเนี่ยมาเตยลีตะวะยาบีဆိုလို့ရှင်ယင်พังกวาก็จนเราอจีอย่างဖြစ်มั้ยဆိုလဲยาတယ်ဘာနပုံမှန်พังกวาရိုးရိုးပေါ့ကျွန်တော်တို့ကော်ဖီတောက်တဲ့ခွက်ဘာညာတခုခုဖြစ်มั้ยဆိုလဲยาတယ်ခင်ဗျာအဓိကတော့ကျွန်တော်တို့พังกวาလေးတခုဖြစ်มั้ยဆိုยาတယ်ဘာနကျွန်တော်ကတော့ဒါမိတ်ဆွေတို့မြင်းသားထင်သားရှိအောင်ကျွန်တော်เตยลีเนี่ยဒါအကြီးခွက်လေးကိုသုံးပြပြထားတာပါဆိုတော့အဓိကတော့ကျွန်တော်တို့พังกวาလေးတခွက်လိုအပ်มาဖြစ်ပါတယ်พังกวาလေးတခွက်တွေမှာเตยลีထည့်ထားပြီးပါခင်ဗျာဒါမဲ့တခုရှိတာဒီเตยอ่ะဗောနော်ကျွန်တော်တို့မကောင်းတဲ့နေရာเตยမဖြစ်ရဘူးဥပမာကျွန်တော်တို့လူအများဘယ်လိုပြောမလဲလမ်းသွားလမ်းလာအမြဲတမ်းသွားလာလေးရှိတဲ့နေရာကကျုံးလာတဲ့เตยမျိုးမဖြစ်ရဘူးအဲ့လိုเตยနည်းနည်းတန့်တဲ့เตยလေးဗောနော်တန့်တဲ့เตยလေးတခုဖြစ်မယ်ဆိုလို့ရှိရင်အဆင်ပြေတယ်လမ်းဘေးကเตยဒီဘက်သွားကျုံးနေဆိုတာစိတ်အဆင်မပြေဘူးဗောဗျာဒါလေးတစ်ချက်တော့ရှိပါတယ်ตัวพญามาแก่มาสรอกนี่ตุ๊ญ้าฉีนิ้มบัดเนี่ยเตยဖြစ်มั้ยสรอสินไม่ปิวอะไรปะเนาะสรอกเราทีเมเตยนี้ตะเฉ็ดฉิมั้ยปี้พังกวาลิฉิมั้ยเราดีบัวก็นี่ပြီးတော့มาเราละพัดชอกนี้ดิอปอก็นี่แท่ไปยามาဖြစ်ไปละพัดชอกนี้เนาะล่ะดิมาไก่ทาไปละพัดชอกนี้แท่ละพัดชอกนี้แท่อ่ะเนาะละพัดชอกนี้ไก่นะเนเน่มิ่มๆนี่ไก่นะไม่ได้อ่ะบ่าไม่ได้อ่ะมิ่มๆนี่ไก่นะไก่นะดิมาปองลูกดิมาดิโลนี่ไก่นะเนาะดิมาขวัญนี่เนี่ยดิโลนี่แท่มั้ยအမပဇာနေဝင်အောင်မေးဒီမှာဒီလိုလေးပေါ့နော်အပေါ်ကနေဒါလက်ဖက်ချောက်လေးဒီအပေါ်ကနေထည့်ပေးရမှာပါဒီလိုလေးပါဒီလိုလေးပေါ့နော်လက်ဖက်ချောက်နည်းနည်းလေးနည်းနည်းဆိုရအများကြီးမလုံအဲသူကလက်ဖက်ချောက်တဝက်သဲတဝက်ပေါ့ဗျာဒီလိုလေးအမ်ဒါလေးကဓာတ်စင်တဲ့ရည်ရည်ဆိုတော့ဒီကျွန်တော်ကဒီပုံစံလေးကိုဖြစ်မှရမယ်နော်သဲလေးလေးအမ်ဒါလောက်ဆိုရပြီဒါလောက်ဆိုရပြီဒီလိုလေးโอเคဒါလောက်ဆိုရပြီအဲ့ဒါဆိုရင်ကျွန်တော်ဒီမှာပုံမှန်လေးတစ်ချက်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာသဲရှိတယ်ပြီးရင်အပေါ်ကနေလက်ဖက်ချောက်ရှိတယ်ခင်ဗျာအဲ့ဆိုသဲလေးနဲ့လက်ဖက်ချောက်လေးနဲ့ရှိပါတယ်ပြီးတော့ဖန်ခွက်လေးကဒါတဝက်ရှိတယ်ဘောနော်အဲ့လိုပုံစံလေးပါဆိုတော့ဒီပုံစံလေးဖြစ်မယ်ဆိုလို့ရှိရင်အဆင်ပြေပါတယ်ဆိုတော့ဖန်ခွက်လေးတစ်ခွက်ထင်မှာသဲလေးတဝက်ထင်အဲ့ဒီသဲကဟိုညှစ်ပတ်တဲ့နေရာနေယူလာတဲ့သဲမဖြစ်ရဘူးခြေနှင်းပတ်ထင်ကနေကျုံလာတဲ့သဲမျိုးမဖြစ်ရဘူးသဲတန်းတာလေးတစ်ချက်တော့ရှာပါဘောနော်ဆိုတော့သဲလေးတန်းတန်းလေးထဲမှာဒါဖန်ခွက်တန်းလေးတန်းတန်းလေးကိုဖန်ခွက်လေးထဲမှာထည့်ပြီးတော့အဲ့ဒီသဲလေးရအပေါ်ကနေပြီးတော့မှလက်ဖက်ချောက်လေးအပေါ်ကနေထပ်ထည့်ပေးရမှဖြစ်ပါတယ်ဒီထိရပြီနော်ရပြီလားမသိဘူးဒီထိရပြီလားမသိဘူးဆိုတော့ဒီထိရပြီလားမသိနေဆိုတော့လက်ဖက်ချောက်လေးရပြီဆိုလို့ရှိရင်ဒါလေးကိုကျွန်တော်တို့ကကိုယ့်ရဲ့ဖျားကြောင်းဆောင်အနီးနားမှာအဲသို့မဟုတ်ဖျားခန်းထဲမှာတဏီယာလောက်ပေါ့နော်တဏီယာလောက်မှာဒီဗဒီဖះအခုဒီမှာဆိုလို့ရှိရင်ဒါဖះအကြောင်းဆောင်ရှိတယ်ဆိုတော့ဖះအကြောင်းဆောင်ရဲ့ဘေးနာလေးမှာဖြစ်ဖြစ်ဒါဖះရဲ့တခုခုတဏီယာတောင်းလေးတစ်ဆောင်းလောက်မှာဒါဖះခန်းနေတဏီယာလောက်မှာဒီဟာလေးကိုထားပေးလို့ရပါတယ်အဲ့လိုမှမဟုတ်ဘူးကိုကိုရိုင်းကလက်ခေါ်ခြင်းတာဖြစ်တဲ့အတွက်ကြောင့်ငွေကြီးအစင်ပြေတာခြင်းတာဖြစ်တဲ့အတွက်ကြောင့်ပတ်စံနေသိမ်းတဲ့နေရာမှာထားမယ်ဆိုလို့ရှိရင်အစင်ပြေပတ်စံနေသိမ်းနေနေရဆိုတော့ကဥမာကိုကိုရိုင်းကဗီယိုထဲမှာပတ်စံနေသိမ်းထားရပဲဆိုပါသူပြအဲဆိုအဲ့ဗီယိုလေးထဲမှာဒါလေးကိုသွားထားပြီးပေါ့နော်အဲ့လိုမှမဟုတ်ဘူးကိုကိုရိုင်းကဈေးရောက်နေဈေးတိုင်းနေပါရှိတယ်ဆိုလို့ရှိရင်လေဈေးတိုင်းရဲ့သပွဲကုန်ကောင်တာလေးပေါ်မှာဒါလေးကိုတင်ထားပြီးပေါ့အဓိကတော့ငွေကြီးလက်လာပါကောင်းအောင်ဓာတ်ဆင်တာဖြစ်တဲ့အတွက်ကြောင့်ငွေကြီးနဲ့ဆက်ဆက်တဲ့နေရာမျိုးတွေမှာထားပြီးမယ်ဆိုအဆင်ပြေတယ်အဲဆိုကိုကိုရိုင်းကအကယ်၍လုပ်ငန်းလုပ်နေတာမျိုးအရင်ကြီးကြီးမားမားဥမာကုန်သုံးတိုင်းနေပါလုပ်နေတာမျိုးမဟုတ်ဘူးပုံမှန်ကျွန်တော်တို့ငွေဝင်စီဖို့အတွက်ရရလေးတစ်ခုလုပ်ဖို့အတွက်ဆိုလို့ရှိရင်နော်ဒါလေးကိုဖះကန်းထဲမှာသို့မဟုတ်ဖះចောင်းဆောင်ထဲမှာဖះចောင်းဆောင်အနီးနားလောက်မှာတဏီဖះခေါចောင်းဆောင်ရဲ့တောင်းတဏီယာလောက်မှာဒါလေးကိုထားပြီးတော့မှကိုယ်မှလက်ရှိကြောက်ရောင်နေတဲ့ငွေကြီးနဲ့ပတ်သက်တဲ့ပြဿနာတွေဆင်ပြေပါသေးဆိုတဲ့အကြောင်းလက်ရှိမှာမိမိငွေကြီးနဲ့ပတ်သက်လို့အခက်အခဲလေးတွေကြုံနေရတယ်ဒီကိစ္စလေးဆင်ပြေသွားပါစေ
อาบิโอเลชิมากูจงนี่ไอ้พัฒนาลีดีกูทับพี่ชิโนยาลาบาซีอ่ะงูจีนน่ะพัฒนาลูติอากูอากูยี่ตะคู่ดาวน์ท่านาชีเรอากูยี่นี่ยาบาซีซาตะเพียงอารมณ์ลีจันเราตะเช่สุดดาวน์บิโอมาพยามาแกลูสุดดาวน์ลูยาบาเรอ่ะดมโฮถ้ากูเย่ถ้าเองอ่ะเองชีตะเว้ยคงทีพอมาไปพี่พี่เบียอ่ะดมโฮดีไซน์สีไซน์สุดลูชินสีไซน์ตะเว้ยกองดาลีมาพี่พี่ดาลีอูท้าไปยามาพี่บาเรอ่ะดีเนี่ยมาเฉยบ่เนาะเฉยไดน่ะอาพี่สุดลูชินเย่ဒီရရားလေးကိုမနက်ခင်းပိုင်းလေးမှာလုပ်မယ်ဆိုလို့ရှိရင်လည်းရတယ်ညာခင်းပိုင်းလေးမှာလုပ်မယ်ဆိုလို့ရှိရင်လည်းရတယ်ညာခင်းပိုင်းမှာလုပ်မယ်ဆိုလို့ရှိရင်တော့ကျွန်တော်ညာခင်း9နာရီလောက်မှာဒီရရားလေးကိုလောက်အောင်ဖြစ်ပါတယ်ဆိုတော့ညာခင်း9နာရီပတ်ချလေးလောက်ပေါ့ဗျာကျွန်တော်အခုလက်ရှိ live လွှင့်တဲ့အချိန်ကိုသတိထားမိလားကျွန်တော်9နာရီ6မိနစ်မှာ live လွှင့်လိုက်တာသတိထားမိလားကျွန်တော်အဲ့ဒါဘာကြောင့်လဲဆိုတော့ကျွန်တော်ဒီရရားကိုအခုလုပ်ပြတာလေးတယ်မလားမိတ်ဆွေတို့ကျွန်တော်ရရားလုပ်ပြတာကျွန်တော်ဘာတခါရင်ရရားခြေပြီးသားဖြစ်အောင်လို့ကျွန်တော်ဘာတခါရင်ရရားလုပ်ပြီးသားဖြစ်အောင်လို့မလို့ကျွန်တော်ကအချိန်လေးနဲ့ကွက်တီလေးခြေပြီးတော့မှကျွန်တော်လုပ်လိုက်တာအဲ့တော့ဒီဗီဒီယိုဒီ live ကိုလွှင့်နေချိန်ကတော့9နာရီ6မိနစ်မှာလွှင့်တာအဲ့လိုမျိုးပေါ့နော်ဒါ9နာရီပတ်ချလေးလောက်ပေါ့နော်ညာကင်း9နာရီပတ်ချလေးလောက်အဲသုံးဖို့မနက်ခင်းဆိုလေဒါ10နာရီ9နာရီဝင်းညလောက်မှာရရားလေးလုပ်လို့ရတယ်ဒါလေးကဓာတ်ဆင်ရရရားဖြစ်တဲ့အတွက်ကြောင့်အနည်းဆုံး3ရက်လောက်ထားပေးမယ်ဆိုအဆင်ပြေတယ်အကယ်၍ဒီရရားလေးကိုဆန်းလုပ်ကြည့်တယ်ဟာအဆင်ပြေလာတယ်ငါနဲ့ဒီရရားလေးကကြိုက်တယ်ဆိုရင်နောက်နေ့ရီလဲထက်ခါတက်ခါထားပြဿနာမရှိဘူးဘာကြောင့်လဲဆိုတော့ဒီရရားကညှိုးနွမ်းသွားမယ့်ရရားမဟုတ်ဘူးပုတ်တိုးသွားမယ့်ရရားမဟုတ်ဘူးအဲ့အတွက်ကြောင့်ခဏခဏလောက်ထားလို့ရတယ်ဖျားနေမှာတင်းမှာပြစ်ထားပြီးလို့ရတယ်ပြဿနာမရှိဘူးဖျားခန်းနေမှာတတိယတောင်လေးမှာထားလာပြီးလို့ရတယ်စင်ပြေတယ်ဒီလိုသဘောတရားပါနော်အဲဆိုအကယ်၍ကိုကိုတိုင်းကအသေးလေးလေးရှာလို့လွယ်တယ်ဆိုလို့ရှိရင်ကျွန်တော် live ကိုဒါတစ်ခါလေးကြည့်နေနေပဲဒီရရားလေးကိုလှုပ်ပြီးတော့မှကျွန်တော်နဲ့အတူတူရရားလေးလှုပ်ရင်းနဲ့ကျွန်တော်တို့အိမ်မှာရှိတဲ့မြတ်စွာဘုရားမှာကတ်လုပ်ပြီးတော့မှကိုယ်မလက်ရှိကြောက်နေတဲ့ငွေချေးနဲ့ပတ်သက်ပြီးတော့မှအစင်ပြေပါစီဆိုတဲ့အကြောင်းဆုတောင်းလိုက်လို့ရပါတယ်ခင်ဗျာဒါလေးဒါကျွန်တော်ရဲ့ live ကိုအားပေးနေတဲ့ပရိသတ်တယောက်ချင်းဒီတိုင်းအတွက်ကျွန်တော်မျှဝေပေးသွားတယ်ဒါရရရလေးတစ်ခုဖြစ်ပါတယ်အရန်ကောင်းပါတယ်ခင်ဗျာရရရလေးကကျွန်တော်ကိုယ်တိုင်စမ်းသပ်ထားပြီးသားရရရလေးပါကျွန်တော်အခုလက်ရှိမိတ်ဆွေတို့ကိုဘာကြောင့်ဒီရရရလေးကိုလှုပ်ပြနေရလဲဆိုတော့ကျွန်တော်ကိုယ်တိုင်မှာတခါတည်းရရရခြေပြီးသားဖြစ်အောင်လို့အဲဒါကျွန်တော်တည်ပြောပြပုံမှန်လေးပြောပြအဲ့လိုမျိုးဘာကြောင့်လဲဆိုတော့ရရရတစ်ခုပရိသတ်တွေကိုပေးမယ်ဆိုလို့ရှိရင်ကိုယ်တိုင်ကအရင်ဆုံးလှုပ်ကြည့်ရတယ်သိလားပွဲမဝင်ရင်အပြင်းအကဆိုတဲ့စကားရှိတယ်ဗျာကိုတိုင်ကအရင်ဆုံးကိုဖော်ရည်သေးကိုကိုစားကြည့်ရတယ်ကိုဖော်ရည်သေးကိုကိုစားကြည့်လို့အဆင်ပြေမှမှမမိတ်ဆွေတို့ကိုရရအောင်ပေးရတယ်အဲ့ခါကျတော့ကိုတိုင်ကလှုပ်ထားတယ်အဆင်ပြေတယ်မိတ်ဆွေတို့ကိုပေးလိုက်တယ်ပိုအဆင်ပြေသွားတယ်အဒီလိုသဘောတရားဖြစ်ပါတယ်ဒါကကျွန်တော်အမြဲတမ်းလုပ်နေကြတာဖြစ်ပါတယ်ကျွန်တော်အမြဲတမ်းရရပေးမယ်ဆိုရင်ကျွန်တော်ကိုယ်လည်းလုပ်ကြည့်တယ်အဲသုံးမဟုတ်ကျွန်တော်ရဲ့တပည့်တွေကိုလှောက်ခိုင်းကြည့်တယ်အဆင်ပြေရင်မိတ်ဆွေတို့ကိုပြန်ချပြအဲ့ဒါကြောင့်လည်းကျွန်တော်ရရတဲ့အဆင်ပြေရကျွန်တော်ရဲ့တရားဒီကိုလူ10ယောက်လုပ်တယ်ဆို6ယောက်အဆင်ပြေကိုကုံပြောမယ်ဆို10ယောက်လုံးအဆင်ပြေအဲအဲ့လိုမျိုးပေါ့နော်အဲဆိုတော့ဒီရရားလေးကိုလည်းဒါကျွန်တော်ယုံကြည်ရဆိုရင်စမ်းတက်ပြီးတော့မှလုပ်ကြည့်လို့ရပါတယ်ခင်ဗျာအာဒီဆရာရရားပြောနေရတော့ကြာတော့ကြာပြီငါစမ်းကြည့်လိုက်အောင်မယ်တိတ်တော့ယုံတော့မယုံဒါပေမဲ့စမ်းတော့လုပ်ကြည့်လိုက်အောင်မယ်ကွာဆိုတဲ့သူတွေလည်းစမ်းကြည့်ပါခင်ဗျာဒါကျွန်တော်ပုံမှန်လေးပြပြတာပါဘာကြောင့်လဲဆိုတော့ကျွန်တော်တို့ကလူတိုင်းကိုငါရရားကြီးလှုပ်ပါလှုပ်ပါလို့တော့ပြောလို့မရအဲဟုတ်တယ်မလားကိုနဲ့ဟိုအဆင်ပြေတဲ့သူကိုတကယ်ယုံကြည်တဲ့သူကိုတကယ်အားပေးတဲ့သူတွေကိုပဲကျွန်တော်တို့ကဩဒီရရားလေးလှုပ်လို့ရတယ်နော်ဒါလေးလှုပ်လို့ရတယ်နော်ကျွန်တော်တို့ကဒီလိုလေးတွေပြောပြပေးလို့ရအဲ့ဒါဆိုတော့အဲဒီအခုလက်ရှိ live ကိုကြည့်နေဆိုတော့ဆိုရင်ဒါ 6.8 GB ဆိုဘယ်လောက်လဲမသိဘူး 6000 ကျော်လောက်ရှိတယ်ပေါ့နော် 6000 ကျော်လောက်ထဲမှာသေးကြတဲ့လူ 1000 လောက်ပဲဒီရရားကိုလှုပ်မှာအဲ့လိုမျိုးတချို့လူတွေကဒီရရားကိုစိတ်ပြီးမှသိမ်းထားမှာတကယ်မလိုက်မလို့ကြောက်အဲအဲ့ဒါကျွန်တော်ပြောနေနေပြပြအဲ့လိုမျိုးရှိတယ်အဲ့လိုမျိုးအဲ့ဒါဆိုတော့ရရရာကကျွန်တော်ပေးလိုက်တယ်ဆိုရင် live လုပ်ဖို့အတွက်ပေးလိုက်တာပါအရင်လည်းခက်ခဲတာမဟုတ်ပါဘူးရရရာကြီးကိုစာအုပ်ထဲမှာချပြီးတော့မှတ်မှန်ထားပါနဲ့ဒီ view ကြီးကိုလည်းဟို Facebook ကိုမသွားမစိတ်ထားပါနဲ့ရရရာကလုပ်ဖို့အတွက်ပေးရပါအဲ့ဒါဆိုတော့နည်းနည်းလေးအချိန်လေးပေးပြီးမှလုပ်ကြည့်ပါမနက်ခင်းနဲ့လုပ်လို့ရတယ်ညနေခင်းနဲ့လုပ်လို့ရတယ်ဗျာနေ့ရက်လည်းမလွေဘူးဗျာကိုအလင်းသိမ့်တဲ့ချိန်တွေမှာလုပ်လို့ရတယ်နော်ဒါဆိုအဆင်ပြေကျွန်တော်ပြောတဲ့သဘောတရားလေးကိုနားလည်လားမသိဘူးသဘောပေါက်လားကျွန်တော်အခုလက်ရှိလူ6000ကျော်ကြည့်နေ6000ကျော်လုံးဒီရရာကို live လုပ်မှာမဟုတ်ဘူးသိကြတယ်ဒါပေမဲ့အဲ့ထဲရမှာဒါကျွန်တော်ဒါခုမှ live ကိုဆရာရ live ကိုခုမှစပြီးတော့ကြည့်ပြတာဒါပေမဲ့ရရားလေးစမ်းကြည့်မယ်ဆိုတဲ့သူတွေလည်းရှိကောင်းရှိလာနိုင်တယ်ဆိုတော့ဟိုအားလုံးအတွက်အဆင်ပြေစေခြင်းနဲ့အလုံကရရားလေးတွေပြပြပေးတာဖြစ်ပါတယ်ခင်ဗျာဒါလေးကိုကျွန်တော်တစ်ချက်နားလေးစေချင်ပါတယ်